ကိုနတ်မုံနဲ့သေးချင်းပွေးလို့ချိတ်เสียဘန်မရှိဘူးဆိုတဲ့သူတွေတော့ပေါ့နော်ကိုနတ်မုံနဲ့သေးချင်းပွေးပြီးကို့မှာချိတ်เสียဘန်မရှိဘူးဆိုရင်ကိုယ့်ရဲ့စိတ်ချယုံကြည်ရတဲ့အတိမိတ်ဆွေတယောက်ရှိရတယောက်ရဲ့ဘန်ကိုကျွန်တော်ယူသုံးလို့ရတယ်ပေါ့နော်ကိုယ့်ရဲ့ဖေဖို့နေနဲ့သူ့ရဲ့ဘန်နေနဲ့မတူလဲကျွန်တော်တို့သုံးလို့ရတယ်ပေါ့နော်အဲ့လိုယူသုံးပြီးရင်နောက်ပိုင်းမှာကို့မှာဘန်ရှိလာခဲ့ရင်ပေါ့ဘန်ရှိလာခဲ့ပြီဆိုရင်ကျွန်တော်တို့တွေကကိုယ့်ရဲ့ဘန်ကိုယ့်ရဲ့ကိုယ်ပိုင်ဘန်ကျွန်တော်ပြန်ပြီးတော့ပြောင်းလို့ရတယ်ပေါ့နော်ပြန်ပြီးပြောင်းမှုအတွက်ကိုကျွန်တော်တို့ကဘာတွေလိုအပ်လဲဆိုရင်အခုကိုယ့်ရဲ့စိတ်ချယုံကြည်ရတဲ့သူပေါ့နော်ကိုလိုအပ်ရင်လိုအပ်တဲ့အခါမှာတောင်းလို့ရရမယ်ပေါ့နော်လိုအပ်တဲ့အချက်လက်တွေအားလုံးကိုယ့်ရဲ့ညီကိုမောင်နှမတွေကဆိုရင်ပို့ပြီးတော့အဆင်ပြေပေါ့နော်အဲ့လိုဆိုလို့ရှိရင်နောက်ပိုင်းကို့မှာဘန်ရှိလာခဲ့ပြီဆိုရင်ကျွန်တော်တို့တွေကကိုယ့်ရဲ့ဘန်ပြန်ပြောင်းလို့ရတယ်เนาะတခြားဘန်ကိုကိုယ်ကယူသုံးထားတယ်ယူသုံးထားပြီးတော့ဘန်ရှိလာခဲ့လို့ရှိရင်ပြန်ပြောင်းလို့ရလားဆိုတာပေါ့နော်တချို့ကတော်တော်များများသိတာကြတာပြန်ပြောင်းလို့မရဘူးလို့သိတာကြတယ်တော်တော်များများတွေ့တဲ့ဗီဒီယိုမှာလည်းပြန်ပြောင်းလို့မရဘူးဆိုတာပဲပေါ့နော်ကျွန်တော်လည်းပြန်ပြောင်းလို့မရဘူးလို့ပဲအရင်ကသိခဲ့တယ်ပေါ့နော်အခုနောက်ပိုင်းမှာကိုမှာအခုကိုလက်ရှိသုံးထားတဲ့ဘန်ကနေပြီးတော့တခြားဘန်ကိုပြောင်းကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကလက်ရှိသုံးထားတဲ့ဘန်ရဲ့အချက်လက်တွေအားလုံးရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတခြားဘန်အစ်စ်ကိုပြန်ပြီးတော့ပြောင်းလို့ရတယ်